Adobe Pagemaker 7.0 တင်ခင်းတာကို စပြီးတော့ video tutorial လုပ်ပါပြီ ပြန်ဆုံး တော့ Pagemaker ကို ဖွင့်လိုက်တဲ့အခါမှာ ဒီလိုမျိုး ပေါက်လေးတွေ ကျလာမှာပေါ့နော် အဲ့ဒါကို ကျွန်တော်တို့ကမလိုအဲ့ဝတ်စံ ဒီကောင်လေးကို ဖိတ်လိုက်လို့ရပါတယ် ပြန်ဆုံး ဒီ Pagemaker မှာ တည်ထားရမယ့်အခြေအနေလေးတွေ user interface နဲ့ပတ်သက်ပြီးတော့ ရှင်းပြတော့မှာဖြစ်ပါတယ် ဒီအပေါ်မှာရှိနေတာကတော့ Adobe Pagemaker 7.0 ဆိုတာဒီ Pagemaker ရဲ့အကောင်းဆုံးပေါ့နော်ဒီ Pagemaker software နာမည်ဒီဘက်မှာကျတော့ Pagemaker ရဲ့ logo design ဖြစ်တယ်ဒီ logo ကိုမြင်လိုက်တာနဲ့ကျွန်တော်တို့ရဲ့ Adobe Pagemaker ကိုတောင်းဝင်လာဆိုတဲ့အတိတ်ကိုဖွင့်ဆောင်ရအောင်ပေါ့နော်နောက်အပေါ်မှာဒီမှာရှိနေတဲ့ file edit layout type Type element utilities view window have ဆိုတာလေးချောင်းရှိကိုဒီကောင်လေးတွေကတော့ဒီမင်းယူလေးတွေပေါ့နော်ဖိုင်းမင်းယူလေးတွေဖြစ်ပါတယ်ကျတော့ဆိုရင်ပစ်မီကာမှာစပြီးတော့အလဲလို့တော့မယ်ဆိုတော့ဒီတိုင်းဒီကစာရွက်မပေးသေးဘူးပေါ့နော်မိုက်ခရိုဆော့ဝတ်မှာလိုမျိုးဒီစာရွက်ကိုတခါလေးမပေးဘူးပေါ့နော်မိမင်းကိုယ်တိုင်းတောင်းယူရမှာဖြစ်ပါတယ်ဒီဘက်မှာကြတော့ဒါကိုရတော့ဒူးပေါက်လို့ခေါ်ပါတယ်ဒီကောင်လေးတွေနော်ဒူးပေါက်ကြည့်တူကိုရွှေထားရှင်နေဆိုရင်ရွှေထားလို့ရပါတယ်ကိုဘေးနားမှာထားရှင်နေထားရှင်နေနေရာကိုရွှေထားပြီးတော့ကျွန်တော်တို့ကိုအတင်တဲ့ဖက်မှာရွှေထားပေးလို့ရတယ်ကျွန်တော်ကတော့ဒီလိုရစေဒီဖက်မှာကဲထားတယ်ဒါကြတော့ palette bar လို့ခေါ်ပါတယ်palette ပေါ့နော်ဒါကြတော့ဒူးပေါက်ကဲဒီမှာဒီအပေါ်မှာရှင် standard bar လို့ခေါ် standard bar ဆိုတာကတော့ဒီ 2 တခုကို 2 နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ 2 တခုကိုနှိပ်လိုက်လို့ရှင် 2 နဲ့သက်ဆိုင်တဲ့ဟာနဲ့လင်းလာမယ်မိန်နေမယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကဲစာရွက်အတစ်တရွက်ယူတော့မယ်ဆိုရင်တော့ဒီဖက်မှာရှင်းတယ် new ဆိုတာရှိတယ်ဖိုင်ထဲကနေပြီးတော့လည်းနေယူကွန်ထရိုးအန်နဲ့လေးနှိပ်လို့ရတာပေါ့နော်အဲဆော့ဝဲအဒိုဘီကုမ္ပဏီကနေထုတ်တဲ့ထုတ်လုပ်တဲ့ဆော့ဝဲတော်တော်များများမှာစာရွက်တစ်တရွက်ယူမယ်ဆိုရင်ကွန်ထရိုးအန်နဲ့စာပါတယ်အဲ၎င်းနည်းတွေပဲဖိုတိုရှော့မှာလေကွန်ထရိုးအန်နဲ့ပြီးတော့စာရွက်တစ်တရွက်ယူလို့ရတယ်ဆော့ဝဲတူ ကျတော့ဆိုရင်ပေးဆိုင်မှာA4ကိုရွေးထားပါတယ်ရွေးထားပြီးတော့ဒီနေရာမှာကျတော့လောလောဆယ်မီလီမီတာပေါ့နော်ကျဲတာကိုကျွန်တော်တို့ကချိုးရူလာဆိုတာကွန်ထရိုးအာကိုနှိပ်လိုက်တဲ့အခါမှာစာရွက်တစ်တရွက်ယူမယ်စာရွက်ဒီမှာကျတော့လောလောဆယ်မီလီမီတာနဲ့ပဲဒီလိုပေးထားတာပေါ့နော်ရက်ခုံးကဲA4 size A4 ไซส์ကိုယူထားတယ်နောက်ဒီဘက်မှာကျရင် A3 size ရှင်လေးကြီး size တို့ပါလို့ရှိရပါတော့အဲလေးကြီးတော့လက်တာတော့မိမိတို့ကြိုက်နေတဲ့ဆိုင်ရဲ့ site တွေကိုယူလို့ရပါတယ် A4 size ကိုယူပါမယ်တော့ဆိုတာကတော့ ตัวเนี่ยออเรียนเทชั่นဆိုတာအမြင့်ပေါ့နော်ဝိုင်းဆိုတာကတော့အလျားလိုက်ဒေါင်လိုက်ယူမယ်ဆိုရင်ထောက်ကိုယူပေးရမှာဖြစ်ပါတယ်အဲတစ်ဖက်ပဲယူမယ်ဆိုရင်တော့ ဟုတ်ကဲ့ဘေးအနာသားလေးတွေကိုမာဂျင်လုပ်ခေါ်ပါတယ်မာဂျင်မှာဝင်းထားပါတယ်ဝင်းအဲတော့မှာလေးဝင်းပဲထားပါမယ်အဲဘတ်တန်မှာလည်းဝင်းပဲထားလိုက်ပါမယ်ဒါနော်ဥပမာဆိုရပါတော့ကျွန်တော်တို့လေအဲဒါကို 300 ကိုရွေးတာများတာပေါ့နော်အဲ 300 dpi 300.5 inch တလဲမမှာအစက်ကလေး 300
resolution and tabame. Aro compose to printer. The printer aro nama ko chida printer USU don't you yavane. That's not all document set up, salute the UDL limit to mother. Now, here the hands are in my celebrity like one. That's not salute the DA yado. Jesus to mother.